ပါခင်ဗျာဘေးအန္တရာယ်ပေါင်ကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းရင်မီစီမာရဲ့ချစ်တော်အညာမြေအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေဒီတစ်ပတ်မှာတော့အညာဖက်ဒရယ်ဟာဘယ်လိုပုံသဏ္ဍာန်မျိုးဖြစ်တင်တလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်ဆွေးနွေးပွဲမစားတင်ခင်မှာဆွေးနွေးမယ့်အကြောင်းအရာနဲ့ဆက်ဆက်တဲ့ရုပ်သံသတင်းတူတစ်ပုဒ်ကိုပေးပို့ထားတာရှိပါတယ်နှစ်မိနစ်ခွဲနဲ့သုံးမိနစ်ကြာရှိတဲ့အဲ့ဒီရုပ်သံသတင်းတူကိုအရင်ဆုံးကြည့်ရှုနားဆင်ပါခင်ဗျာတော်လိုင်းကလာအလုံးမြန်မာနိုင်ငံကို Federal Democracy နိုင်ငံဖြစ်တည်ဆောက်မယ်ဆိုရင် Federal Unit တစ်ခုချင်းစီတိုင်းမှာကိုယ်ပိုင်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွေရှိဖို့လိုအပ်ပါတယ်တော်လိုင်းအားကောင်းတဲ့အညာဒေသတွေဖြစ်တဲ့စကိုင်းတိုင်းနဲ့မကွေးတိုင်းမှာလည်းရွေးကောက်ခံကိုယ်စားလှယ်တွေတပိတ်အင်အားစုတွေ CDM ဝန်ထမ်းအစုအဖွဲ့တွေနိုင်ငံရေးပါတီကိုယ်စားလှယ်တွေဥပဒေပညာရှင်တွေနဲ့တော်လိုင်းအဖွဲ့အစည်းတွေပူးပေါင်းပြီးတဆိုင်ရာလွှတ်တော်တွေကနေတဆင့်ကြားကာလဖွဲ့စည်းပုံအခြေခံဥပဒေတွေရေးဆက်နိုင်ရေးဆောင်ရွက်နေတယ်လို့စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကတည်တည်ရပါတယ်ကြက်ကလာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရမှာအစုအဖွဲ့တွေအားလုံးပါဝင်ပြီးဖက်ဒရယ်ရဲ့အဓိကအခြေခံမှုတွေပါဝင်ဖို့လိုအပ်တယ်လို့စကိုင်းပြည်သူဖေးမကူကွန်ရဲ့လုပ်ငန်းအဖွဲ့ခေါင်းဆောင်ကိုစိုးဝင်းဆွေကပြောပါတယ်။ဖက်ဒရယ်စနစ်အကြောင်းပြောရရင်ကျွန်တော်တို့ကတော့အဓိကအင်္ဂါရဲ့၅ရက်ကိုပြောတယ်ပေါ့နော်။ဖက်ဒရယ်ဆိုတာကသဘောတူညီမှုပဲ။နိုင်ငံသူနိုင်ငံသားတွေကြားထဲမှာအပြန်အလှန်သဘောတူထားတယ်။ပြည်နယ်နဲ့ပြည်ထောင်စုကြားထဲမှာအပြန်အလှန်သဘောတူထားတယ်။ဒီလိုသဘောတူညီချက်တွေနဲ့ဆောင်ရွက်ရတာဖက်ဒရယ်စနစ်လို့ကျွန်တော်တို့ကဒီလိုပဲဖွင့်ဆိုတယ်ဖက်ဒရယ်ဆိုတာအာဏာခွဲဝေမှုရှိရမယ်ဖက်ဒရယ်ဆိုတာအခြေခံဥပဒေတွေရှိရမယ်သဘောတူထားတဲ့စာချုပ်ဖြစ်တဲ့အခြေခံဥပဒေတွေရှိရမယ်ဖက်ဒရယ်ဆိုတာလွတ်လပ်တဲ့တရားစီရင်ရေးစနစ်တွေရှိရမယ်ဒီမိုကရေစီရှိရမယ်အဲလွတ်တော်နှစ်ရက်စနစ်တွေရှိရမယ်စတဲ့ကျွန်တော်တို့အဲဟိုပေါ်လက္ခဏာ၅ရက်ကိုထပ်ပြီးတွေ့ရမှာပေါ့ဖက်ဒရယ်စနစ်ကိုအကောင့်ထဲပေါ်ဆောင်ရွက်ရမှာဒေသတစ်ခု unit တစ်ခုတည်းကိုကွက်ပြီးစဉ်းစားလို့မရပဲပြည်တော်စုကသွားမဲ့စနစ်နဲ့ကိုက်ညီတဲ့ဖက်ဒရယ်အခြေခံမှုတွေရေးဆွဲအကောင့်ထဲပေါ်ဆောင်ရွက်ဖို့လိုအပ်တယ်လို့ကိုစိုးဝင်းဆွေကဆိုပါတယ်။ဒါပြင်ဖက်ဒရယ်နဲ့အခြေခံကျတဲ့အချက်တွေဖြစ်တဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်တွေအပြင်ကိုပိုင်တရားစီရင်ရေးလုပ်ငန်းတွေလုပ်နိုင်တဲ့အထိအခုကတည်းကဆောင်ရွက်ဖို့လိုအပ်တယ်လို့ရေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဥပဒေရေးရာတာဝန်ခံဦးမင်းတော်ကကပြောပါတယ်။ Power sharing resource sharing ဆိုရင်တော့ကျွန်တော်တို့ဒီပြန်စားတကိစ္စမှာဆိုရင်ပြန်စားတမှာဆိုရင်တော့အရင်တုန်းကတော့ကျွန်တော်တို့ပြည်တော်စုကပဲထိ ंछ ုတ်ထားတဲ့အနေအထားရှိတယ်ကျွန်တော်တို့ဒီလာမယ့်အနာဂတ်မှာဆိုရင်တော့ကျွန်တော်တို့ Federal Unit ကဘလောက် percentage ဘလောက်ယူမယ်ပြည်တော်စုအစီအစဉ် percentage ဘလောက်ယူမယ်တချို့ပြန်စားတတွေဆိုရင်ကျွန်တော်တို့ပြည်တော်စုရဲ့စီမံခန့်ခွဲမှုမပါပဲပြည်တော်စုကအခွင့်မကောက်ပဲဒီ Federal Unit မှာလုပ်ပိုင်ခွင့်အပြည့်ပေးတယ်ပေါ့အချို့တော့ပြန်စားတကိစ္စဆိုရင် Power sharing ဆိုရင်လည်းထိုနည်းတူဆိုပါပဲကျွန်တော်တို့ပြည်တော်စုအစိုးရကအတက်နိုင်ဆုံးမပါဘဲနေတာကအကောင်းဆုံးလို့ကျွန်တော်တို့မြင်တယ်ဗျ Federal Unit တွေကိုလွတ်လပ်လပ်ရှင်းတန်လို့ရအောင်ပြည်တော်စုအစိုးရရဲ့ပါဝါတွေကတော့အတက်နိုင်ဆုံးအရင်ကနေစရင်တော့အများကြီးလျှော့ပေးရမယ်ပေါ့ဗျာချွတ်ချပေးရမယ်ပေါ့အထူးသဖြင့်ဆိုကျွန်တော်တို့ကိုတော်တော်များများတောင်းနေကြတာကျွန်တော်တို့ကိုယ်ပိုင်ပြန်ထိုင်ခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ပေါ့ဒီအချိန်မှာကျွန်တော်တို့ဒီအနာဂတ် Federal Unit မှာဆိုရင်တော့ Federal Unit တစ်ခုချင်းစီကဒီကိုယ်ပိုင်တရားစီရင်ရေးဆိုတာကိုလည်းကျွန်တော်တို့တောင်းဆိုဖို့လိုလာပြီဗျ Federal Democracy နိုင်ငံအဖြစ်တည်ဆောက်နိုင်ရေးကြိုးပမ်းနေတဲ့အခုလိုအချိန်ကာလကတည်းကတပ်ဆိုင်ရာ unit အသီးသီးကနေဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေတွေရေးဆွဲနိုင်ရေးကြိုးပမ်းဆောင်ရွက်ဖို့လိုအပ်နေတယ်လို့ဒေတာအလိုက်တိုင်းရင်းသားပြည်သူတွေကိုလည်း Federal နဲ့ပတ်သက်လို့အသိပညာပေးတာတွေစီရင်ပြောဆိုတာတွေလှုပ်ဆောင်ဖို့လိုအပ်တယ်လို့တော်လိုင်းအင်အားစုတွေကတိုက်တွန်းပြောဆိုထားပါတယ်ခင်ဗျာဒီတပတ်ရဲ့ချစ်တော်အညာမြေအစီအစဉ်မှာပါဝင်ဆွေးနွေးမဲ့ပုဂ္ဂိုလ်3ဦးရှိပါတယ်ကျွန်တော်မိတ်ဆက်ပေးရှင်ပါတယ်ပထမတဦးကတော့ Sky Federal Unit လွှတ်တော်ဥက္ကဋ္ဌဦးမြင့်ထွေဖြစ်ပါတယ်နောက်တဦးကတော့မာချောစုဆန်ဖြစ်ပါတယ်မာချောစုဆန်ကမုံရွာတပိတ်ကော်မတီဝင်တဦးလည်းဖြစ်ပါတယ်နောက်တဦးကတော့ကိုလွှမ်းသူဖြစ်ပါတယ်ကိုလွှမ်းသူကရင်းမပင်စလင်းကြီးကျေးရွာဘောင်းဆောင်လူထုတိုက်ပွဲဥဆောင်ကော်မတီဝင်တဦးဖြစ်ပါတယ်မာချောစုဆန်ဦးမြင့်ထွေကိုလွမ်းသူမီစီမာရဲ့ချစ်တော်အညာမြေအစီအစဉ်မှာပါဝင်ဆွေးနွေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဆရာဦးမြင့်ထွန်းနဲ့ပဲကျွန်တော်အရင်ဆုံးစလိုက်ချင်ပါတယ်ဒီစီစဉ်ကိုဆိုတော့ဆရာကျွန်တော်တို့အခုနောက်ပိုင်းမှာတောက်လျှောက်ကြားနေရတဲ့စကလုံးက Federal ဆိုတဲ့စကလုံးဖြစ်ပါတယ်အနာဂတ်မှာကျွန်တော်တို့ဟလာ Federal ပြည်ထောင်စုတည်ဆောက်ကြမယ်စသဖြင့်ဒီစကလုံးကိုဟိုတွွင်ကျဲကျဲအသုံးပြုနေကြပါတယ်ဆိုတော့ဆရာ Federal ဆိုတာဘာလဲဆိုတော့ Federal ဆိုတဲ့စကလုံးကိုကျွန်တော်တို့ဒီဟလာတီပီးသားသူတွေရောဒီစီစဉ်ကိုကြည့်ရှုနေတဲ့ပရိသတ်တွေနားလည်အောင်ဆရာအရင်ဆုံးရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့အော်ကျွန်တော်တို့ကတော့လူတို့နဲ့တွေ့ဆုံတဲ့နေရာမှာရောမှတ်သားရလွယ်အောင်ရောအဲတူတူပဲဒီ
ကလေးတငယ်ပါဖမ်းပြီးအောင်ကျွန်တော်တို့ပြောနေတဲ့စကားလုံးတစ်လုံးရှိပါတယ်ဖက်ဒရယ်ဆိုတာအာဏာခိုးယူကျင့်သုံးခြင်းပဲလို့သူရှင်းမှတ်လို့ရပါတယ်အဲ့တော့ဥယင်ခါကတော့ရှိသမျှအာဏာတွေကိုပြည်တော်စုအဆင့်ပြည်တော်စုအစိုးရကလည်းဂိုင်းတွဲသုံးဆွဲခဲ့ရနေပြီးမှကျင့်သုံးလာနေပြီးမှအခုကျွန်တော်တို့အလုံးတင်းတင်းကြပ်ကြပ်မျောလင့်နေတဲ့ဖက်ဒရယ်ဆိုတာကတော့ဒီနေဒီယူနစ်တွေမှာနောက်တစ်ခါမျိုးနဲ့အဆင့်ထိပေါ့နော်ထပ်သွင်းစဉ်းစားပြီးအာဏာကိုအဆင့်ဆင့်ခုံးဝေကျင့်သုံးတဲ့စနစ်တစ်ခုဖြစ်ပါတယ်လို့ဒီလိုပဲကျွန်တော်ရိုးရှင်းရှင်းပဲပါသားပြန်မှာပဲဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ကိုလွှမ်းသူကိုအလှည့်ပေးခြင်းပါတယ်ဆိုတော့ကျွန်တော်တို့ Federal ကိုသွားကြမယ် Federal လှုပ်ရှားမှုတို့လည်းတွင်းတွင်းကျယ်ကျယ်ကျွန်တော်တို့အခုနောက်ပိုင်းမှာတွေ့လာရတယ်အညာဒေတာမှာဆိုလဲဒါ Federal ကိုလှုပ်ရှားနေကြပါတယ်ဆိုတော့ကျွန်တော်တို့ဒီအညာဒေတာကို Federal လုပ်မယ်ဆိုရင်ဒီအညာဒေတာအတွက် Federal ဟာကျွန်တော်တို့ဒီ season ကိုပေးထားတဲ့ခေါင်းစဉ်ပါပဲအညာဒေတာအတွက် Federal ဟာဘယ်လိုပုံစံမျိုးဖြစ်တင်ပါတလဲအဲ့ဒါဟိုဟာကိုလွှမ်းသူအရင်ဆုံးအဲ့ဒါအဲ့ဒီအကြောင်းကိုဆွေးနွေးပေးပါခင်ဗျာဟုတ်ကဲ့ဆွေးနွေးကြရလို့အများကြီးဝမ်းသာပါတယ်အခြေရှိနေကြတဲ့ပြဿနာကြီးရောဒီမှာကျွန်တော်တို့ ਨੇ အတူတူဆွေးနွေးနေကြတယ်အားလုံးအများကြီးဝမ်းသာတယ်ဆိုတော့အညာဆိုတဲ့ဒီ territory ကိုကအရန်ကျေပြောပါတယ်ဟိုဆိုတော့အညာဒီကျွန်တော်တို့ငိုရခင်ကလေးကဒီတပုံစိတ်အကောင်းခဲ့တဲ့ဒေသဖြစ်တယ်အဲထိုနည်းတူဆိုပါပဲခေတ်ဆက်ဆက်မှာဘိုးချုပ်ကင်မှုအဲပို့ပြီးတော့မှတက်ရောက်ခဲ့တဲ့ဟိုဒေသဆိုရင်လည်းမမပေါ့ဘိုးချုပ်ကင်မှုအကြီးကြီးတဲ့ဒေတာဆွေးနွေးမှာပေါ့ဆိုတော့အနာဂတ်မှာကျွန်တော်တို့အညာဒေတာရဲ့ Federal ကိုကျွန်တော်တို့ဘယ်လိုသွားကြမလဲဆိုရင်တော့အညာဒေတာဟာအင်တမစုံလင်ကွဲပြားတဲ့အခြေအနေဒေတာတွေလည်းဖြစ်ပါတယ်အစောကဇာဦးမြင့်ထွေးဆွေးနွေးခဲ့တဲ့နေရာမှာလည်းပါပါတယ် Division of Power လို့ခေါ်တဲ့အာဏာခွဲဝေခြင်းအပါဝင်ကျွန်တော်တို့ Diversity Management လို့ခေါ်တဲ့စုံလင်ကွဲပြားမှုကိုတည်ချဖို့ကျွန်တော်တို့စီမံခန့်ခွဲနိုင်ရမယ်ပြန်တော့တကယ်ကိုအင်တမအရေးကြီးတဲ့လူနည်းစုအခွင့်အရေးတွေရဲ့ရပိုင်ခွင့်တွေကိုကျွန်တော်တို့တိတိကျကျဆောင်ရွက်ပေးနိုင်မယ်ဆိုရင်အညာဒေတာရဲ့ Federal ဟာတကယ်ကိုပြဋ္ဌာန်းခွင့်စီမံခန့်ခွဲခွင့်နဲ့လှပတည်တတ်တဲ့တကယ်ကို Nature's Way Federal တခုကျွန်တော်တို့ဖြစ်လာမှာဖြစ်တယ်။အဲတော့ဒီအညာဒေတာရဲ့ Federal ကိုကျွန်တော်အနည်းချုပ်ပြောမယ်ဆိုရင်အစောကဆောင်မြင့်တွေပြောပြီးသွားပြီ။အာဏာကိုခွဲဝေမယ်။ပြန်တော့စုံလင်ကွဲပြားတဲ့အစုအဖွဲ့တွေကိုတိတိကျကျစီမံခန့်ခွဲမယ်။အပြင်လုတ်ပိုင်ခွင့်ရပိုင်ခွင့်ပြဋ္ဌာန်းခွင့်အစရှိတဲ့လူနည်းစုရဲ့အခန်းကဏ္ဍကစားတည်တည်ချာချာကျွန်တော်တို့စဉ်းစားဆောင်ရွက်ပြီးတော့မှစီမံခန့်ခွဲကြမယ်အဲတစုတစ်ဖွဲ့အဲတခုတည်းကနေကျွန်တော်တို့ကဆောင်ရွက်တာမျိုးမဟုတ်ဘဲနဲ့အားလုံးရဲ့ပူးပေါင်းပေါ်ဝင်မှုပြည်သူလူထုရဲ့အသံတွေကိုအခြေပြုပြီးတော့ဆောင်ရွက်မယ်ဆိုရင်အညာဒေသရဲ့ Federal ဟာအနာဂတ်နိုင်ငံတော်မှာတော့အဲပို့ပြီးတော့မှအကောင်းမွန်မယ်ဆိုတော့ကျွန်တော်ဒီနေရာမှာဒီလိုလေးအနည်းချုပ်ဆွေးနွေးလိုပါတယ်ဟုတ်ကဲ့ကျွန်တော်မချောစုစံကိုအလှည့်ပေးချင်ပါတယ်စောစောကကျွန်တော်ကိုလွှမ်းသူကိုမေးသွားတယ်မေးခွန်းပါပဲဆိုတော့ကျွန်တော်တို့ရဲ့ဒီအညာဒေတာဖက်ဒရယ်ဟာဘယ်လိုပုံစံမျိုးဖြစ်တင်ပါတယ်မချောစုဆွေးနွေးပေးပါခင်ဗျာအညာဖက်ဒရယ်ကိုဘယ်လိုပုံစံမျိုးဖြစ်တင်လဲဘယ်လိုမျိုးဖြစ်စေချင်လဲအဲလူတိုင်းလူတိုင်းမှာတော့ကျွန်တော်တို့ကိုဖြစ်စေချင်တဲ့ပုံစံတွေတော့ရှိကြတယ်ဒါပေမဲ့ဒါကျွန်တော်တို့ကအကောင်းဆုံးကိုအညာဒေတာနဲ့ kait နိုင်မယ့်ပုံစံကိုဒါရွေးချယ်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီအညာဖက်ဒရယ်လို့ဟိုပြောလိုက်တာ ਨੇ ကျွန်တော်တို့ကဘလို့ပုံစံမျိုးနဲ့အညာဖက်ဒရယ်ချင်းကတ်မှာလဲပထဝီအနေထားအရာလားလူမျိုးအရာလားဘာသာစကားအရာလားကျွန်တော်တို့မှာစဉ်းစားစရာကြီးအများကြီးရှိလာတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကအညာဖက်ဒရယ်လို့အညာဖက်ဒရယ်ကိုပိုင်းခြားမယ်ဆိုရင်လူမျိုးစုဘာသာစကားနဲ့လဲကျွန်တော်တို့ပိုင်းခြားလို့မရဘူးဘာလို့လဲကျွန်တော်တို့အညာဒေတာမှာကအရန်ဒီပေါ့နော်အမတူကွဲပြားမှုတွေလူမျိုးပေါင်းစုံပေါ့နော်နေထိုင်ကြတာမျိုးတွေရှိနေရှိရယ်ပေါ့နော်ဒီအတွက်ကြောင့်မို့ကျွန်တော်တို့ကဟိုဘာသာစကားလူမျိုးတစ်ခုတည်းနဲ့ချင်းကပ်လို့လည်းမရပြန်ဘူးပြီးတော့လို့ရှိရင်ပထဝီအနေထားအရာကိုချင်းကပ်လို့ရမလားဆိုတော့ကျွန်တော်တို့ပထဝီအနေထားတစ်ခုတည်းနဲ့လည်းချင်းကပ်လို့မရပြန်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့အညာဒေတာကနေနမိတ်အရန်ဟိုကျဲပြတ်နေပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လိုပဲအထိပ္ပယ်ဖွင့်ဆိုပိုင်းခြားပိုင်းခြားအဓိကကတော့ဒီနေနမိတ်အနေထားတွေပထဝီညင်းလာတဲ့အနေထားတွေသဆိုင်ရာဒေတာမှာရှိတဲ့လူမျိုးဒီတော့ဒေတာမှာရှိတဲ့လူမျိုးစုတွေဓာတ်တွေကိုအဓိကထည့်သွင်းစဉ်းစားပြီးတော့ကျွန်တော်တို့ကဒါဟိုဖွင့်အထိပ္ပယ်ဖွင့်ဆိုရမယ်လို့ပဲဟိုပိုင်းခြားရမယ်လို့ပဲပြောချင်တယ်ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီအညာဒီဖက်ဒရယ်ကိုပေါ်ဆောင်တဲ့အခါမျိုးမှာဆိုအဓိကကျွန်တော်တို့အဓိကထားရမှာကတော့ဒီအမျိုးသားတန်းတူရင်းနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုတော့ကျွန်တော်တို့အဓိကအခြေခံရလိမ့်မယ်အဲကျွန်တော်တို့ဒီမတူကွဲပြားမှုတွေအများကြီးရှိတဲ့နေမနှိုးကြံပြည့်နေဒီအနေထားမှာဒီဒေသအတွင်းမှာနေထိုင်တဲ့ဒ
လူမျိုးစုတွေရှိမယ်ဒါတွေရဲ့အမျိုးသားရေတန်းတူမှုတွေကိုပိုင်ပြထန့်ခွင့်တွေဒါတွေကအင်တာမအရေးကြီးတယ်နောက်ပြီးတော့လို့ရှိရင်ဒီအညာဒေတာရဲ့အုပ်ချုပ်ရေးဥပဒေပြည်တရားစီရင်ဒါတွေကလည်းအချိုးစားညီမျှနေရလိမ့်မယ်ပေါ့နော်ဒီဒေတာအတွင်းမှာဒီလိုပုံစံမျိုးတွေဖြစ်ဖို့လဲလိုအပ်တယ်အရေးကြီးဆုံးအချက်ကတော့ကျွန်တော်တို့ဒီ Federal Democracy ကိုပြည်ညင်မှာဟိုပြဋ္ဌာန်းတဲ့မူတွေကိုအဓိကအခြေခံရမယ်အဲဒါတွေကတော့အရင်အရေးကြီးတယ်အဲ့တော့ဒီလိုမျိုးအမျိုးသားတန်တူရေးတွေကိုပိုင်ပြဋ္ဌာန်းခွင့်တွေကိုအဓိကအလေးထားတဲ့ပုံစံတစ်ခုဖြစ်ဖို့တော့ကျွန်တော်တို့ကတော့မျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်ဆရာဦးမြင့်ထွေးကိုကျွန်တော်ဆက်ပြီးအလှည့်ပေးခြင်းပါတယ်ဆရာကျွန်တော်တို့ဒီ Federalအညာစကိုင်းဒေတာမှာကျွန်တော်တို့ Federal လုတ်တော့မယ်ဆိုရင်ကျွန်တော်တို့ခုနကကိုလွှမ်းသူဟိုဆွေးနွေးတလို့ပဲကျွန်တော်တို့အစုအဖွဲ့တွေဟလာအားလုံးလက်ခံနိုင်အောင်ကျွန်တော်တို့ဒီ Federal ကိုဘလို့အချက်တွေကိုကျွန်တော်ထက်သွင်းစဉ်းစားသင့်တယ်အဲ့ဒီအချက်တွေနဲ့ပတ်သက်ပြီးတော့လေဆရာအောင်မြင့်ထွေးဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရဲ့မျှော်မှန်းချက်ကတော့ Federal ပေါ့နော်ဘယ်အချက်တွေထင်မလဲဆိုကျွန်တော်တို့မှာဆွဲခံရမယ့်မူတွေလည်းအများကြီးရှိပါတယ်အဲ့တော့မူများစွာတဲ့ကမှနောက်ဆုံးထွက်လာတဲ့ PRCF ဆိုရင်လေကိုကားရမယ့်ဒကူမန့်တစ်ခုတွေကောင်းကောင်းလှတယ်ပေါ့နော်သူရေးဆွဲထားတဲ့ဒီဇိုင်းတွေလှတယ်ဒါပဲချက်တွေမူခံမလဲဆိုရင်တော့ဒါကျွန်တော်ပုံမှန်အဖြစ်တော့ဟိုပြည်နယ်တွေ unit တွေမှာကိုပိုင်ပြဋ္ဌာန်းခွင့်ရှိရမယ်အခြေဥပေါ့နော်ပြည်နယ်အဆင့် unit အဆင့်ခြေဥတွေရှိရမယ်တို့ပဲအခွန်နဲ့တန်ရာဇာတာတွေကိုခွဲဝေမှုရှိရမယ်နောက်အာဏာခွဲဝေမှုရှိရမယ်နောက်ပြည်နယ်နဲ့ဒီ unit တွေထဲမှာအလုံးဒန်းတူခွင့်ရေးတွေဒါရှိတယ်မှာဒါပေမဲ့ဒါတွေကိုအကောင့်ထဲပေါ်တဲ့နေရာမှာတော့ဘာပဲပြောပြောပြည်သူလူထုကိုကိုစားပြုပြီးတော့ပြည်သူလူထုရဲ့ဒီသဘောထားပေါ်မှာအခြေခံပြီးမှဆောင်ရွက်တဲ့အချက်တွေပဲလို့ကျွန်တော်ဒီလိုမြင်ပါတယ်။သို့တော်ကတော့ဒါနီးပညာရပညာရ theory အရပြောမယ်ဆိုရင်ဒီကဏ္ဍ၃ရက်ပေါ့အုပ်ချုပ်ရေးတရားစင်ရေးနဲ့ဥပဒေပြည်ရေးကဏ္ဍတွေမှာဒီအဒီအဲ့ဒီအချက်တွေပေါ်မှာအလုံးအခြေခံပြီးမှဆောင်ရွက်ရမယ်ဒီအခြေခံမဲ့အချက်တွေလို့ကျွန်တော်တို့ဒီလိုသုံးသပ်ပါတယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်တစက်တည်းမေးချင်တာကဒီဆရာဦးမြင့်ထွေးတို့ဆိုလေတကယ်အမြင်ပြမှာဒီ Federal အရင်နဲ့ပတ်သက်ပြီးတော့လူထုဟောပြောမှုတွေလောက်တာရှိတယ်ပေါ့လေဆိုတော့ဆရာတို့အခုလုတ်နေတဲ့ဒီ Federal အရင်နဲ့ပတ်သက်တဲ့လှုပ်ရှားမှုတွေကရောဘယ်အခြေအနေရောက်နေပြီလဲဘလို့အနေထားရှိလဲဆရာအဲ့ဒီအကြောင်းလေးနည်းနည်းရှင်းပြပေးပါအောင်ဆရာဟုတ်ကဲ့မိကုန်းကတော့ကျေပြန့်တာပေါ့နော်ဒီလှုပ်ရှားမှုဘယ်ရောက်နေပြီလဲလို့ပြောရတာတော့ကျွန်တော်တို့ကအဆုံးမရှိတဲ့ခီးသွားကြတာဆိုတော့ဘယ်နဲ့ရောက်ပြီလို့ပြောရခက်တာပေါ့နော်လူတို့ရဲ့တွေးဆုံနေစကားပြောတယ်ဆိုတော့ရှင်းပါတယ်ကျွန်တော်တို့ကဟိုနိုင်ငံရေးဘက်ကလာတာဆိုတော့ရဲရဲပြောရဲရဲတွေ့ရဲရဲနားထောင်ပေါ့ဒါတော့ဘာမှဟိုလမ်းညွှန်ချက်စကားအတိုင်းပဲကျွန်တော်တွေ့တယ်စကားပြောတယ်ရဲရဲဟောပြောတယ်ရဲရဲတွေ့တယ်ဒါကတော့တွေးဆုံနေနေရမှာတော့လက်ရှိကျွန်တော်တို့မျှော်မှန်းထားတဲ့ Federal Democracy စနစ်အကြောင်းကျွန်တော်တို့အမိစမ်းကျွန်တော်တို့ပြောတယ်ဆွေးနွေးတယ်ထို့သူပဲကျွန်တော်တို့ဆွန့်လွန်ဆွန်စားနဲ့အလုံးဆွန့်လွန်ပြီးလုပ်နေကြတဲ့ဒီစနစ်ချိန်ကြီးတစ်ခုကိုအောင်မြင်ဖို့အတွက်ပြည်သူလူထုကလိုက်တစ်ပါနိုင်တဲ့ဟိုဒီနာမှာတော့ကျွန်တော်တို့ဟိုကိုးကားတာလေးတစ်ခုရှိပါတယ်အဲ့ဒါကတော့မရမော်စီတော်ပေါ့နော်မရမော်ရဲ့ပြမော်စီတုံရဲ့ဇနီးပြောခဲ့တဲ့စကားလေးတစ်ခွန်းပါပဲအဲ့တော့အတွေးကော်ဟောင်း user ဟောင်း delay ဟောင်းပြုမှုအဟောင်းတွေကိုကျွန်တော်တို့ဟိုပြင်ပြီးတော့ကျွန်တော်မျှော်မှန်းထားတဲ့ Federal စနစ်နဲ့ကန့်ညီတဲ့ပြည်သူလူထုကတာဝန်ယူတာဝန်ခံရမယ့်အပိုင်းတွေကျွန်တော်တို့နိုင်ငံရေးသမားတွေကတာဝန်ယူတာဝန်ခံရမယ့်အပိုင်းတွေတို့တူပဲအခြားသောအင်အားစုတွေကတာဝန်ယူတာဝန်ခံရမယ့်အပိုင်းလေးတွေကိုတော့တွစ်ဆုံဆွေးနွေးပြီးဆောင်ရွက်ပေးနေတာဖြစ်တဲ့အတွက်ဟိုကျွန်တော်ဆရာလည်းကောင်းတယ်ဟိုခီးတစ်ခုပေါက်တယ်လို့ကျွန်တော်ဒီလိုပြောရပါတယ်ဘယ်ထိရောက်ပြီလဲလို့ကျွန်တော်ခုနပြောသလိုပဲမဆုံးနိုင်တဲ့ခီးကိုနိုင်ငံရေးခီးကိုတွားကြတာအတွက်တွားနေကြတာဖြစ်တဲ့အတွက်ဘယ်နှရောက်ပြီဆိုတော့ကျွန်တော်ပြောရတာတော့ခက်ပါတယ်ဗျဟုတ်ကဲ့ကျွန်တော်ကိုလွမ်းသူကိုကျွန်တော်ဆက်ပြီးအလှည့်ပေးခြင်းပါလေကိုလွမ်းသူရေကျွန်တော်တို့ဒီ Federal နဲ့ပတ်သက်ပြီးတော့လှုပ်ရှားမှုတွေလုပ်ကြတဲ့အခါလူထုရဲ့တုံ့ပြန်ချက်တွေကရောကိုလွမ်းသူတို့ဘယ်လိုတွေ့ရလဲခင်ဗျာဒီ Federal နဲ့ပတ်သက်ပြီးတော့လူထုရဲ့ပါဝင်ဖို့စိတ်အားထက်သန်မှုတွေအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့ကိုလွမ်းသူဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့ပါလူထုရဲ့ပုံမှုကတော့အခုကျွန်တော်တို့ကတပိတ်တိုက်ပွဲဥဆောင်သူတွေဖြစ်တယ်ပေါ့နော်ဖြစ်တဲ့အခါမှာ Federal Democracy ပြည်တော်စုတည်ဆောက်ရေးထိုးရေးဆိုတဲ့ကြွေးကြော်ဆောင်ကိုကျွန်တော်တပားနဲ့ကြွေးကြော်ကြပါတယ်ကြွေးကြော်ကြတဲ့အတိုင်းပဲလူထုကိုကျွန်တော်တို့ကဒီအစောကFederal ရဲ့အခြေခံသဘောတရားတွေကျွန်တော်တို့အကားလျော်စွာဒီအခြေခံလေးတွေညှက်ပြောတာရှိတယ်။အဲ့တော့သူတို့ကဒီ Federal နိုင်ငံတော်ဒီလိုမျိုးဟိုဖြစ်မယ်ဆိုရင်ဒီလိုရမယ်ဆိုရင်လူထုကတော့ထေချာတယ်။အဲအဲ့ဒီဟာရဖို့အတွက်ဆိုရင်အလုံးစိုက်လိုက်မှတော့ပေါ်ကြပြီ။သို့တော့တခုရှိတာကဒီလူထုကဒါဒီ Federal နိုင်ငံဖြစ်သွားရင်ဒီလိုမျိုးဒန်းတူညီမျှမှုတွေဒီလိုမျိုးတာတူညီမျှမှုတွေ equality တင်ဖို့ဘွဲ့နဲ့ equality ဖြစ်ဖို့အထိကျွန်တော်တို့ရှိလာမယ်ဆိုတဲ့ကိစ္စရည်လူထုကအဲတိလာလေးလေး
ဒီရဲ့တန်ဖိုးကိုတိလာလေလူရဲ့ပေါ်မှုကများလာလေဖြစ်တယ်ဒါပေမဲ့အဲ့ဒီတိလာနိုင်အောင်ကျွန်တော်တို့လုပ်ရမယ့်လုပ်ငန်းစဉ်တွေကအဲကျွန်တော်တို့ဒေါ်လာအင်အားစုတွေဒေါ်လာကြီးအဖွဲ့အစည်းတွေဆက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ရမှာဖြစ်တယ်အခုလဲဟိုအားလုံးကတော့ကိုနီးကိုဟန်ကိုပုံတရံနဲ့လုပ်နေကြတယ်သို့တော့ပို့ပြီးတော့ကျွန်တော်တို့ကလွှမ်းခြုံနိုင်ဖို့ပို့ပြီးတော့လေဟိုပြည့်ပြည့်စုံစုံလုပ်နိုင်ဖို့ဆက်ပြီးတော့ကျွန်တော်ရုန်းကန်ကြအောင်ဖြစ်တယ်လူလူရဲ့ပေါ်ဝင်မှုကတော့အတိုင်းပြည်ဆရာနာရှင်စနစ်ခြုံငင်းပြီးတော့မှတကယ်ကိုတာတူညီမျှတဲ့နေပြောတဲ့နိုင်ငံတစ်ခုဖြစ်ဖို့ဆိုရင်လူလူကတော့ဆက်လက်ပြီးတော့ပါနေမှာဖြစ်တယ်အခုလဲတကယ်ကိုအခက်ခဲအကြက်တဲ့ဂျာကဆက်ပြီးတော့ကိုကျွန်တော်တို့ပူပေါင်းပါဝင်နေကြတာကတော့အားတက်စရာဖြစ်တယ်ဒီလောက်ထိရွေးနေတာဒီပင်လေးရဲ့လူလူရဲ့အားကြောင့်ပဲဖြစ်တယ်လို့ကျွန်တော်ဒီညမှာအဲ့လိုလေးပဲဆွေးနွေးချင်ပါတယ်ခင်ဗျကျေးဇူးပါဟုတ်ကဲ့ကျွန်တော်မချောစုကိုဆက်ပြီးအလှည့်ပေးချင်ပါတယ်မချောစုကတကယ်မြေပြင်မှာလူထုတပိတ်တိုက်ပွဲဥဆောင်ကော်မတီဝင်အနေနဲ့ဟာလာလူထုနဲ့တောက်လျှောက်ထိတွေ့ဆက်ဆံနေတဲ့သူတဦးလေးဖြစ်တဲ့အခါကျတော့ဒီ Federal အရေးနဲ့ပတ်သက်ပြီးတော့လူထုရဲ့တုံ့ပြန်ချက်တွေဟာလာစိတ်ပဝင်စားမှုတွေကဘယ်လိုတွေ့ရပါလဲမချောစုဒီအညာ Federal ပေါ့နော်အညာ Federal အတွက်သွားခြင်းနဲ့လမ်းကြောင်းတစ်ခုအတွက်ကိုအညာဒေတာအတွင်းမှာဒေတာကံပြည်သူလူထုတွေဒေတာကံအစုဖွဲ့တွေအင်အားစုတွေပေါင်းဆက်ပြီးတော့အဆွေနှင်းညီနိုင်အဖြစ်ရှာကြတာမျိုးတွေဟိုပေါင်းစည်းကြတာမျိုးတွေသွားခြင်းနဲ့လမ်းကြောင်းကိုရွေးချယ်ကြတာတွေဒီလိုပုံစံမျိုးတွေပေါ့အင်အားတွေစုစည်းကြတာမျိုးတွေကိုပြည်သူလူထုရှားတဲ့မှာအစုဖွဲ့တွေရှားတဲ့မှာအခုနောက်ပိုင်းပေါ့ကြည်ကြဲပြည့်ပြတ်ပေါ့နော်ဟိုတွေ့လာတာမျိုးတွေလည်းရှိပါတယ်โอเคကျွန်တော်ဆရာဦးမြင့်ထွေးကိုကျွန်တော်ဆက်ပြီးအလှည့်ပေးခြင်းပါတယ်ဆိုတော့ဆရာတို့အခုဟိုဖက်ဒရယ်အရေးဆရာတို့လှုပ်ရှားနေကြတယ်အဲတချို့နေရာတွေမှာဒီလုံခြုံရေးစင်ကိုချက်အခက်အခဲတချို့ရှိတယ်လို့လည်းကျွန်တော်တို့ဟိုကြားထားပါတယ်ဆိုတော့ဆရာဒီလက်ရှိဆရာတို့ဟိုကြုံနေရတဲ့စင်ခေါ်မှုအခက်အခဲတွေကဆရာဘာများဖြစ်မလဲခင်ဗျာအဲ့ဒီအကြောင်းလေးဆွေးနွေးပေးပါအောင်ခင်ဗျာအဲတွေ့ဆုံရတဲ့အခက်အခဲတွေကတော့ဒါကကြုံတွေ့နေကြတမယိုးကြဖြစ်စင်နေပါပဲဖြစ်စင်နေပါပဲအဲ့တော့လုံခြုံရေးကိစ္စနဲ့ไล่ไล่ลงไปပြောมั้ยဆိုရင်တော့ဟိုကျွန်တော်တို့ပထမအဆင့်တော့မြေပြင်စစ်ကြောင်းပေါ့เนาะအဲ့ဒါတော့ပြဿနာသိမ့်မရှိဘူးကျွန်တော်တို့ခဏခဏလေးပြောပြီးဖြစ်ပါတယ်မြေပြင်စစ်ကြောင်းရဲ့လှုပ်ရှားနိုင်မှုပမာဏသူတို့တော်တော်ယောနေသွားတာဖြစ်တဲ့အတွက်ပြဿနာမရှိဘူးဒုတိယပြဿနာကတော့ air strike ပေါ့เนาะလေကြောင်းရန်ကာဝယ်မှုကတော့တော်တော်ကြောင်းရန်အတွက်ကတော့ကျွန်တော်တို့နည်းနည်းစိန်ခေါ်မှုတွေရှိပါတယ်ဒါတစ်ပိုင်းပေါ့เนาะကျွန်တော်ကဏ္ဍကတော့ပြဿနာအနေနဲ့ကတော့မရှိသလောက်ဖြစ်ပါတယ်။ဘာကြောင့်လို့ဆိုတော့ပြည်သူလူထုရဲ့ခုနကကိုလွမ်းသူပြောသွားသလိုပဲပြည်သူလူထုရဲ့ပါဝင်မှုတော့မကြဘူး။ဒီအတွက်လည်းပြည်သူစင်မဟာပြိုကသဘောအရရသညီညီအစိုးရဥဆောင်တဲ့ဒီသွားနေတဲ့လမ်းကြောင်းပေါ်မှာတော့ဟိုဒီပြဿနာအချို့လေးတွေရှိနိုင်ပေမဲ့ရမုံငွေအခက်အခဲတွေရှိနိုင်ပေမဲ့ဒါကကျုံဟိုပြည်ပြည့်စုံအောင်ဖြည့်ဆည်းပေးနိုင်မဲ့စနစ်တစ်ခုဆိုတော့မရှိဘူးလေ။ဒီအတွက်တမေရိုးကြအခြေအနေမှာပဲရှိပါတယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဒီဥမြင့်ထွေးရဲ့ကျွန်တော်တို့ဒီနေရာမှာနောက်တစ်ချက်သိချင်တာကဒီ Federal လို့ပြောတဲ့နေရာမှာဒီအညာဒေတာမှာဆိုရင်အစုအဖွဲ့တွေအရင်ကျေပြန့်တယ်အစုအဖွဲ့တွေများတယ်ပေါ့လေဆိုတော့သွားနေကြတဲ့အခါဆိုတော့ဒီစနစ်တစ်ခုအောက်ကိုဒီ unit တစ်ခုအောက်ကိုရောက်ဖို့အတွက်ဆိုရင်အဲဒီဟိုညှိနှိုင်းတဲ့နေရာမှာပေါ့လေလက်ရှိအခြေအနေကရောအဆင်ပြေလားပေါ့လေဟိုဆရာဥမြင့်ထွေးတို့လောက်တာကအဲညှိနှိုင်းတဲ့နေရာမှာအဆင်ပြေလားဆရာတို့ဟိုဘလို့ညှိနှိုင်းရတဲ့နေရာမှာဘလို့အခက်အခဲတွေရှိတယ်အဲ့ဒီညှိနှိုင်းတဲ့အပိုင်းမှာရှိတဲ့ဒီအခက်အခဲတွေတချို့ကိုလည်းပြောပြလို့ရတဲ့အပိုင်းတွေကိုတချို့ပြောပြပေးစေချင်ပါတယ်ဟုတ်ကဲ့ဟိုညှိနှိုင်းရတဲ့ဆိုတဲ့ယဉ်ကျေးမှုတစ်ခုကတော့ကျွန်တော်တို့စီမှာတော့ဒါအတော်ထွန်းကားအောင်ကြည့်ရမှာဒီနေ့မနေ့မှာပဲဒီဝန်ကြီးချုပ်အိန္ဒိယဝန်ကြီးချုပ်ကညွန်မောင်းအစိုးရဖွဲ့လိုက်တယ်နော်ညွန်မောင်းအစိုးရဖွဲ့လိုက်တယ်ဆိုတာရှင်းတယ်မင်းအပြတ်တတ်မနိုင်လို့အခြားသောမဟာမိတ်ပါတီတွေနဲ့စုပေါင်းပြီးအစိုးရဖွဲ့တယ်ဒါပေမဲ့ကျွန်တော်တို့မြင်လိုက်တာကအဲ့အပေးယူညှိနှိုင်းတတ်ပြီးတိုင်းပြည်ရဲ့အကျိုးစီးပွားကိုရှေ့ရှုပြီးတော့ဆောင်ရွက်ကြတဲ့ဒီမဟာမိတ်ပါတီတွေရဲ့သဘောထားဟာယဉ်ကျေးမှုပေါ့နော်ဥပပေါင်းဆောင်ရွက်တဲ့ယဉ်ကျေးမှုဟာမြင်မာတဲ့အတွက်ညှိပေါင်းအစိုးရတရားဖြစ်ကျွန်တော်တို့ဖွဲ့စည်းနိုင်လိုက်တယ်ဒီနေ့မနေ့မှချိန်ထားလိုက်တယ်ဆိုတော့ကျွန်တော်တို့တို့တွေကလည်းလေ့ကျင့်နေသေးပဲလေ့ကျင့်ကြရအောင်မယ်ကျွန်တော်တို့ဟိုဖက်ဒရယ်ယူနစ်အကျိုးစီးပွားအလုပ်ကမြန်မာနိုင်ငံတနိုင်ငံလို့ရဲ့အကျိုးစီးပွားအလုပ်ကဒီအင်အားစုတွေအကုန်လုံးဟာညီညွတ်ညွတ်ဖြစ်နိုင်ဖို့အတွက်အပေးယူအမျှတဖို့အတွက်ကျွန်တော်တို့တည်ဆောက်နေစေပဲဖြစ်တယ်မဖြစ်နိုင်ဘူးလို့ကျွန်တော်ပြောနေတာမဟုတ်ဘူးအဲ့ယဉ်ကျေးမှုတစ်ခုကိုကျွန်တော်တို့ကကျွန်တော်တို့အပြောတယ်မဟုတ်ပဲနဲ့ကျွန်တော်ရဲ့နှလုံးသားထဲလက်တွေ့အတီးတရားထဲမှာစိတ်ဝင်သွားပြီးအချိန်ကျလာပြီးဆိုရင်ကျွန်တော်တို့ပေါက်ဆက်ညီနိုင်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီနေရာမှာလည်းဟိုအခြားသောအင်အားစုအတီးတီးနဲ့လည်းဟိုအလုံးစကားပြောပြီးဖြစ်ပါတယ်မိတ်ဆွေမပြည့်ရှိနေသလိုမူဝါဒရေးရာအရာရှင်ပြိုင်ရတာဖြစ်တယ်ဒါမှမဟုတ်မူဝါဒရေးရာအရာရှင်တွဲသွားတာဖြစ်တဲ့အတွက်တခါတခါမှဘေးတိုက်ဖြစ်ဖြစ်သွားမယ်တခါတခါမှတော့စူပေါင်းတဲ့အဝန်းအဝိုင်းထဲမှာရှိကောင်းရှိလိမ့်မယ်ဒါက
ဟိုနိုင်ငံရင်ကျူးဒီနိုင်ငံကြီးရင်ကျူးမှုတရအနေနဲ့လည်းရှိတယ်လို့ဒီຫນွေဥဒေါ်လာရေးအောင်မြင်ဖို့အတွက်ကလည်းမြေတီအဖွဲ့အစည်းနဲ့မဆိုပေါက်ဆက်နိုင်ဖို့လိုတယ်ဆိုတာတော့အားလုံးထဲမှာအားလုံးရှိပြီးသားဖြစ်တယ်ရှိပြီးသားဖြစ်နေတဲ့အတွက်လည်းကျွန်တော်တို့အချိန်ကြာရင်စုံညီဖို့စုစည်းဖို့မခင်းရင်းဘူးလို့လည်းမြင်ပါတယ်ဒါတစ်ဖက်ကလည်းကျွန်တော်တို့ရဲ့ယဉ်ကျေးမှုဒလေထုံးစံအစဉ်လာကခေါ်ပြောလို့ပေါက်ဆက်ညီနိုင်နိုင်တဲ့လေ့ကျင့်တွေကကျွန်တော်တို့အပြန်အလှန်လေ့ကျင့်ကြရအောင်မှာဖြစ်တယ်လူပေါ်မှာလည်းယုံကြည်တယ်လို့စနစ်ပေါ်မှာလည်းကျွန်တော်တို့ယုံကြည်အောင်ဟိုတည်ဆောက်ကြရမယ်ဆိုတဲ့အချိန်ကာလတစ်ခုတိုင်ပင်ခေါ်တဲ့တစ်ခုတော့ကျွန်တော်တို့လိုမယ်လို့ကျွန်တော်ဒီလိုသုံးသပ်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကိုလွမ်းသူအဲ့ဒီဒီဆရာဦးမြင့်ထွေးကိုမေးတဲ့မေးခွန်းနဲ့ဆက်ဆက်ပြီးတော့ပါပဲကိုလွမ်းသူတို့ကကြာတော့ဒီတပိတ်အင်အားစုအစုအဖွဲ့လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ကိုလွမ်းသူတို့ဒီတပိတ်အင်အားစုအစုအဖွဲ့တွေအနေနဲ့ရောဒီအညာဖက်ဒရယ်နဲ့ပတ်သက်ပြီးတော့ဟိုဘလို့ပုံစံမျိုးတွေဟိုပါကိုလွမ်းသူတို့တွေ့ရတယ်ပေါ့လေစိန်ခေါ်မှုအခက်အခဲတချို့ဟိုကိုလွမ်းသူတို့စိတ်ထဲမှာရောဘလို့မြင်တယ်ပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့တစ်ဆက်တည်းမှာပဲအဲကျွန်တော်ဖက်ဒရယ်ကိုသွားတော့မယ်ဆိုရင်လူထုရဲ့အဲပါဝင်ပေးရမယ်လူတုရဲ့တာဝန်ကရောဘာတွေဖြစ်မလဲအဲ့ဒီအပိုင်းကိုကိုလွှမ်းသူကိုဆွေးနွေးပေးစေချင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါကျွန်တော်ကခုနဟိုမီဒီယာမီကွန်နဲ့ပါလဲပါပါတယ်လူတုရဲ့အခြေအနေကိုဥစားပြီးကျွန်တော်ပြောချင်တယ်လူတုကတော့ဒီကျွန်တော်တို့ဟိုရင်ကျေးမှုတစ်ခုလို့ဖြစ်နေတယ်ပြဿနာပေါ့နော်ပါလဲဆိုတော့အနေရောက်ရှိတဲ့သုံးဘွယ်ကွဲဆိုတော့လူတုကအဲ့ဟာတွေသူတို့ကိုယ်တိုင်ကလည်းညှို့စေချင်တယ်ဒါပေမဲ့ကျွန်တော်တို့ကအစုဘွယ်ကြားထဲမှာခုနဥပပေါင်းဆောင်ရရမယ်လောက်ရမယ်တကယ်ကိုဒီပေါင်းဆက်ရရင်ညီညွတ်သွားရင်မြန်မယ်ဆိုတာလည်းသိဒါပေမဲ့ကျွန်တော်တို့ဒီလက်တွေ့ကြတဲ့ညီညွတ်မှုကိုတိဆောက်ဖို့အတွက်နီးနာတွေရှာဖို့လိုတယ်တွေ့ဆုံဖို့လိုတယ်အဲကျွန်တော်တို့ကဘယ်လိုစင်ကော်ချက်တွေရှိနေလဲဆိုတဲ့နေရာမှာတော့အဖွဲ့အစည်းချင်းချင်းကြားတော်လှန်ရေးစုချင်းချင်းကြားမျက်နှာစုံကြီးတနည်းအားဖြင့်ပွင့်လင်းတဲ့တွေ့ဆုံဆွေးနွေးမှုတွေကျွန်တော်တို့ရှိလာဖို့လိုတယ်လို့နံပါတ်1ပြောလို့တယ်ဒါကိုလည်းလူလူကမျောလဲဒါမျိုးလဲလူလူအဖြစ်စေချင်ဟိုဒါတကယ်အခင်းကျင်းပဲဖြစ်တယ်အဲ့တော့စိန်ခေါ်မှုအနေနဲ့ပြောမယ်ဆိုရင်အချင်းချင်းတွေ့ဆုံဆွေးနွေးမှုအားနဲ့တွေ့ဆုံဆွေးနွေးတဲ့အခါကျရင်လဲကိုယ့်လူဘက်ကနေရက်ပြီးတော့ဆွေးနွေးကြတာဖြစ်တယ်ကိုယ့်ရှုထောင့်ဘက်ကနေပဲစဉ်းစားကြတာဖြစ်တယ်သူရှုထောင့်ကိုယ့်ရှုထောင့်လူလူဘက်ကရှုထောင့်ဆိုတော့ရှုထောင့်အစုံကနေစဉ်းစားတာမျိုးကျွန်တော်တို့စဉ်းစားမှုနည်းနေတဲ့အခါမှာအစောကပြောတဲ့ဒီအညာဒေသရဲ့စူးစိနိုင်မှုတော့စိန်ခေါ်ချက်ဟာအဲ့ဒါကိုဖြစ်နေလို့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်တို့ဒီတကယ်ကိုလူလူကဘလို့ပါရမလဲဆိုလူလူရဲ့အတန်နဲ့တော်လိုင်းအားစုတွေညီညွတ်ကြဖို့တော်လိုင်းအေးအဖွဲ့အစည်းတွေအဲဥစ္စာဥပဒေပြုတဲ့သူတွေသဘောထားချိကြဖို့ညီညွတ်ကြဖို့ဆိုလူလူရဲ့တိုက်တွန်းမှုတွေလိုတယ်အဲတစ်ဖက်ကလူလူကတိုက်တွန်းနေတိုက်တွန်းသလိုပဲအင်အားစုတွေကလည်းတကယ်ကိုကိုရှုတော့ကိုရက်တီချက်ကိုရှုမြင်မှုတစ်ခုတည်းကနေတရက်တီစုပ်ကန်ရက်တီတာမျိုးမဟုတ်ဘဲနဲ့အဲဒီဒေတာအတွက်အကောင်းဆုံးဘလို့ဟိုနီးနာတွေဖော်ဖော်မေးရှင်းတွေဘလို့ပြောင်းလဲကြမလဲပေါ့နော်ဘလို့ချင်းလောက်ကြမလဲဆိုတော့ကျွန်တော်တို့တော်လိုင်းရေးရည်စည်းအတိုင်းကျွန်တော်မျောနေတာပုံပဲနဲ့ပို့ပြီးတော့ကောင်းလာဖို့တို့ကျွန်တော်တို့စဉ်းစားဖို့လိုတယ်ရန်သူရဲ့ကျွန်တော်တို့ line တွေကိုလည်းကျွန်တော်တို့လေ့လာဖို့လိုတယ်ရန်သူကစစ်ပေါင်းကိုချဲနေသလားနိုင်ငံရေးပေါင်းကိုချဲနေသလားကျွန်တော်တို့ကရောဟိုလက်ရှိအခင်းကျင်းမှာဘယ်ပိုင်းနေရအကောင်ပြောဘယ်ပိုင်းနေရအနေနေလဲအနေတာဘာကြောင့်လဲအကောင်နေတာဘာကြောင့်လဲဒါကိုကျွန်တော်အပြန်အလှန်အဖွဲ့အစည်းချင်းချင်းကြပြန်လည်သုံးသပ်ပြီးတော့မှဆောင်ရွက်မယ်ဆိုရင်လူလူလိုလားချက်ကိုလည်းဖြည့်ဆည်းရအောင်ပဲတော်လိုင်းရေးအရွတ်တွေလည်းစိန်ခေါ်ချက်တွေကိုတနည်းအားဖြင့်အဖြစ်ကြီးရအောင်မလို့ကျွန်တော်လေးကျွန်တော်ရှုမြင်သုံးသပ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကိုလွှမ်းသူရဲ့အဲကျွန်တော်ဆရာဦးမြင့်ထွေးကိုဆက်ပြီးအလှည့်ပေးခြင်းပါတယ်ဒီဆရာဦးမြင့်ထွေးကိုအခုအလှည့်ပေးပြီးရင်တော့ကျွန်တော်နောက်ဆုံးမေးခွန်းတစ်ခုနဲ့ကျွန်တော်ဟို300လုံးကိုကျွန်တော်အလှည့်ပေးပြီးတော့မှကျွန်တော်ဒီစီဇန်ကိုအဆုံးတက်လိုက်ပါမယ်အချိန်ကလည်းနည်းနည်းလစ်နေပြီဆိုတော့လေဆိုတော့ဆရာဟိုပါပေါ့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံမှာဒီဖက်ဒရယ်စနစ်ကိုကျင့်သုံးရမယ်ဆိုပြီးပြောကြရပေါ့လေဖက်ဒရယ်စနစ်ကိုကျင့်သုံးရမယ်ဆိုပြီးပြောကြရတယ်အဲဆိုတော့အခုအချိန်မှာလေဒီအညာဖက်ဒရယ်ဆိုတော့ဖက်ဒရယ်ယူနစ်ကိုလှုပ်ရှားနေကြတယ်ပေါ့ဆိုတော့ဒီမြန်မာပြည်မှာဖက်ဒရယ်ဘာကြောင့်လိုအပ်တာလဲဒီစကိုင်းတိုင်းစကိုင်းအနေနဲ့ဆိုရင်ရောဘာကြောင့်လိုအပ်တာလဲမြန်မာတနင်္ဂနွေလုံးအတိုင်းအတာနဲ့ဆိုရင်ရောလိုအပ်လားဘာကြောင့်လိုအပ်တာဒီဟာနဲ့ပတ်သက်ပြီးတော့လွှမ်းရှုံပြီးတော့မှဆရာဦးမြင့်ထွေးကိုဆွေးနွေးပေးစေချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီအချိန်ကြီးကတော့ဒီဖက်ဒရယ်ဆိုတဲ့ကိစ္စကတော့လိုအပ်တာတော့ဒီမှာခုကလေးကခုမှလိုအပ်တာမဟုတ်ပါဘူးကျွန်တော်တို့ဒီလေးလာသိရှိရတဲ့လောက်ပေါ့နော်အားလုံးလေးလာထားပြီးသားလည်းဖြစ်ပါတယ်အားလုံးလည်းဟိုတမိုင်းကိုတည်နေတာပဲဖက်ဒရယ်ကတော့ဟိုအရင်တော့ရဲ့ဒါအင်္ဂလိပ်ကြီးကနေပြောဟိုအာဏာပြန်ရဓမ္မဝင်ကြီးလွတ်လပ်ရပြီးကြတဲ့ဖက်ဒရယ်ဆိုတာလိုအပ်ခဲ့ပါတယ်အဲ့ဒါဘာလို့တော့ဆိုတော့သူ့တလေကိုတလေသူ့နယ်ကိုနယ်သူ့စိတ်ကိုကိုစိတ်ကိုသူ့ရဲ့ယဉ်ကျေးမှုတလေနဲ့မကိုက်ညီလို့ကိုယဉ်ကျေးမှုနဲ့ကိုကိုက်ညီမယ်ကိုတယ်ရန်ဇတားနဲ့ကိုကိုနယ်မြင်နဲ့ကိုကိုက်ညီမယ်စနစ်တစ်ခုကိုတည်ဆောက်မှအဆင်ပြေပါမယ်ကျွန်တော်တို့ဆိုလိုရင်းတဲ့ဘောကမြေပြအညာဒေတာမှာကျွန်တော်စံစည်းမစားတတ်ပေမဲ့တောင်ပေါ်ဒေတာမှာစံစည်းနဲ့စားတယ်ပေါ့နော်
တော်မော်ဒေတာမှာခေါင်ရီတောက်ပေမဲ့ကျွန်တော်တို့အညာဒေတာမှာထီရီတောက်မှာအဆင်ပြေတာဒါကတဘာဝကပေးတဲ့ဆန္ဒဤခါကြီးလည်းဖြစ်တယ်ဟုတ်အဲ့တော့ဒလေချင်းမတူဘူးတိဆောက်ပုံချင်းမတူဘူးအယူအဆချင်းမတူတဲ့ဒေတာမှာကိုဒေတာနဲ့ကိုကိုက်ညီမဲ့ကိုတယံဇာတာနဲ့ကိုကိုက်ညီမဲ့ကိုလူမျိုးနဲ့ကိုကိုက်ညီမဲ့စနစ်တစ်ခုကိုတိဆောက်ပြီးမှပြည်တော်စုကိုဖွဲ့စည်းတာကပို့ပြီးတော့အောင်မြင်မယ်ကျွန်တော်တို့ဆိုလိုရင်းသဘောကဒီဘက်မှာလည်းကျွန်တော်တို့ကဒီအကြောင်းအရာတွေကိုခုနကိုလန်းသူတို့ကျွန်တော်ပြောသလိုပဲလူထုတွဲဆောင်ပွဲမှာဖရဲအကြောင်းလေးကိုကျွန်တော်တို့အများအားထက်ထဲပြောပြတယ်။ဒါတမီးကိုဆင်ရမယ်အဝိအစားအမျိုးအစားနဲ့တားကိုဆင်ရမယ်အဝိအစားအမျိုးအစားမတူပါဘူး။ဒါကိုတမီးကိုလက်တထဲတားကိုလက်တထဲပြီးဆင်လို့မရသလိုတမီးကအလူလိုက်မှာမို့မင်္ဂလာဆောင်သွားမှာမို့လှလှပပဆင်ပြရပဲအချိန်မှာတားကဘယ်မှာသွားစရာမရှိလို့ဘာမှဝယ်မပေးပဲဆင်ပြရတာမျိုးပါ။အဲ့တော့ဒီဖြစ်တည်မှုတွေမတူတဲ့ဟာကိုကျွန်တော်တို့အောင်မြင်ဖို့ငြိမ်းချမ်းဖို့တနည်းအားဖြင့်ပြောရင်နိုင်ငံတစ်ခုလို့ခြုံကြည့်မယ်ဆိုရင်ဒေတာချင်းတစ်ခုတွေရဲ့တိုးတက်ဖွံ့ဖြိုးမှုနဲ့တနည်းအားဖြင့်ပြောရင်ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်ဖို့အတွက်ကဒီလေးနဲ့ကိုက်ညီမဲ့စနစ်တစ်ခုကိုတည်ဆောက်နိုင်မယ်ဥပဒေတွေကိုပြဋ္ဌာန်းနိုင်မယ်ဒီလိုမျိုးလုပ်နိုင်မှကျွန်တော်တို့တိုင်းပြည်ကဖွံ့ဖြိုးတိုးတက်အေးချမ်းမှာဖြစ်ပါတယ်ဒါကြောင့်မို့ဖရယ်ကလိုလားလို့ပြောရင်တိုင်းပြည်နဲ့ပြောတာမို့မိသားစုနဲ့တောင်မှသူ့ရဲ့အခွင့်အရေးကိုယ့်ရဲ့အခွင့်အရေးမတူတဲ့အတွက်ဖရယ်ဆိုတာလိုပါတယ်ဖရယ်ဟာတီကြလွတ်လပ်ပြီးတာဝန်ခံပြီးတော့ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်မယ်ဆိုတာကိုတည်ရတဲ့အတွက်ဖက်ဒရယ်ကလိုကိုလိုတွေပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့နောက်ဆုံးအနေနဲ့ဒီဖြစ်ဆွဲဆွေးနွေးတဲ့မေခွန်းတစ်ခုနဲ့ပဲကျွန်တော်ဒီစီဇန်ကိုဆုံးသက်လိုက်ချင်ပါတယ်။မချောစုအရင်ဆုံးဖြစ်ဆွဲဆွေးနွေးပေးပါခင်ဗျာ။နောက်ဆုံးအနေနဲ့ဖြစ်ဆွဲပြောချင်တာကဆရာနာရှိစနစ်ပြုတ်ကြရင်နဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ပေါက်လာဖို့အတွက်ကြိုးပမ်းကြတဲ့ဒီတိုက်ပွဲမှာအညာဒေသအတွက်အညာဖက်ဒရယ်အတွက်ကြိုးပမ်းအားထုတ်လာကြတာကြီးကအင်တန်မှအားရစရာကောင်းပါလေဒီလိုစ조사အထုတ်တဲ့အခါမှာအညာဒေတာမှာရှိတဲ့ပြည်သူလူထုရဲ့အတန်တွေပါဝင်ဖို့လိုအပ်တယ်ပါဝင်နေဆိုတဲ့နေရာမှာလည်းဗစက်အပြောတွေမဟုတ်ဘဲနဲ့လက်တွေ့ကြကြပါဝင်နိုင်ဖို့အတွက်ဒီဖော်ဆောင်ပြီးဖို့လိုအပ်ပါတယ်ဒီဂျူရီဒီဖက်တိုဒီလိုမျိုးအင်အားစုတွေပေါင်းဆက်ပြီးတော့ပြည်သူလူထုရဲ့အတန်တွေတစ်ထပ်တည်းကြပြီးတော့ကျွန်တော်တို့တွေအမျိုးသားတန်းတူရင်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုအာမတ်ခံပေးတဲ့ဒီကျွန်တော်တို့ဖရယ်ပြည်အောင်စုကိုချီတက်ကြဖို့နီလမ်းမမှန်နဲ့ကျွားတို့မမှန်ကန်ကန်လေးဟိုဆက်လက်ရှောင်လန်းကြဖို့လိုအပ်တယ်လို့တိုက်တွန်းချင်ပါတယ်။ဟုတ်ကဲ့ကိုလွမ်းသူအနေနဲ့ရောတခုခုဖြစ်ဆွဲဆွေးနွေးဖို့ရှိအောင်မလားခင်ဗျ။အာသူတွေတော့မရှိပါဘူးခင်ဗျာကျွန်တော်တို့တော်လိုင်းကြီးကလည်းတစားတစားချိန်ချခဲ့ပြီးအဲလူလူရဲ့အထွေထွေကြက်တဲကလည်းများတတ်တယ်များလာပြီးအဲ့ဒီအထွေထွေကြက်တဲတွေဒီအဲတနည်းအားဖြင့်တော့တချို့အရာတွေဒီအစကစကြောင့်ဖြစ်တယ်တချို့အရာတွေကျတော့တော်လိုင်းကြီးအရာစုတွေကြောင့်ဖြစ်နေတာဖြစ်တယ်အဲ့ဒါတွေကိုကျွန်တော်တို့ဟိုအကောင်းဆုံးအဖြေရှာပြီးတော့မှဆောင်ရွက်ဖို့လိုပါတယ်။အညာဖက်ဒရယ်တကယ်ဖြစ်ချင်အညာဖက်ဒရယ်နဲ့တန်နဲ့ကျွန်တော်တို့ဖြစ်တည်မှုတွေကိုတိစောက်ဖို့လိုတယ်။အဲဒီတိစောက်ပြီးတော့မှကျွန်တော်အချင်းချင်းအတွေ့အဆုံဆွေးနွေးမှုကနေလူထုလူလာချက်ကိုကျွန်တော်ဖော်ဆောင်ဖို့လိုပါတယ်။နောက်ဆုံးအနေနဲ့ကတော့ကျွန်တော်ဒီအတွေ့အကြုံပညာရှင်ပလေတိုရဲ့ဒီစကားလေးနဲ့ကျွန်တော်ညီကုန်းချုပ်လိုပါတယ်။ပလေတိုကဘာပြောခဲ့လဲဆိုတော့ဉာဏ်ပညာမြတ်နိုးသူတွေကနိုင်ငံရေးအာဏာမြတ်သေးသေး၍နိုင်ငံရေးအာဏာရထားသူများကဉာဏ်ပညာမြတ်နိုးသူများမဖြစ်သေး၍လူသားများရဲ့ဒုက္ခမငြိမ်းနိုင်ဘူးဆိုပြီးတော့ကျွန်တော်တို့ကပရီတိုကပြောခဲ့တာကိုကျွန်တော်မှတ်သားဖို့ပါတယ်အဲ့တော့ကျွန်တော်တို့ဒီဉာဏ်ပညာမြတ်နိုးပြီးတော့မှအကောင်းဆုံးကျွန်တော်တို့စုဖွဲ့တည်ဆောက်နိုင်ကြဖို့ပြီးရင်ကျွန်တော်တို့အုံနောက်ချင်းနဲ့ချက်ပင်ထိုးပေးတဲ့နှလုံးသားချင်းမှာချက်ပင်ထိုးပြီးတော့မှလူလူလူလာချက်တွေကိုအလုံးဝိုင်းဝန်းတည်ဆောက်ကြဖို့ဒါမှသာလေအညာဖရယ်ဟာအလှပဆုံးသောဖရယ်ဖြစ်နေမယ်လို့ကျွန်တော်မျိုးလေးကြောက်ကြပါလေအများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုလွမ်းသူကျေးဇူးပါခင်ဗျာကျွန်တော်ဆရာဦးမြင့်ထွေးကိုလှည့်ပေးခြင်းပါတယ်ဆရာအဲကျွန်တော်ဒီ Federal အရေးနဲ့ပတ်သက်ပြီးတော့ဆရာတခုခုဖြည့်ဆွက်ဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ကဲ့ခုနကိုလွမ်းသူစကားလေးလဲကျွန်တော်တရားခိုင်နှုန်းထောက်ခံပါတယ်ဟုတ်ပါတယ်တချို့သောအချက်တဲတွေကကျွန်တော်တို့ဒေါ်လာရင်းအဖွဲ့တွေကဖန်တီးသူလို့ပြကိုကိုတိုင်းဖန်တီးနေသူလို့ဖြစ်နေတာပေါ့နော်ဒီအတွက်လဲကျွန်တော်တို့ဆင်ញင်ဖို့ဒါကိုလွမ်းသူအပါပဲကျွန်တော်တို့လဲ 3B တိုက်တွန်းလို့တယ်ဖြည့်ဆွက်လို့တယ်အဲစူးစူးစီးစီးလုံနိုင်မှာဟိုကျွန်တော်တို့ပို့ကောင်းမယ်ပေါ့နော်မင်းကတချို့နေရာကိုကျွန်တော်ဟောပြောပေးလောက်ခဲ့တော့လဲကျွန်တော်ပြောပါတယ်အဲဂျပန်ကအနုပြုဘုံဘုံတန်ခံရပြီးဆယ်စုနှစ်အတွင်းမှာတင်ဒီပညာနဲ့ electronic ပစ္စည်းဘက်မှာကျွန်တော်တို့ကမ္ဘာထိပ်တန်းရောက်သွားတဲ့အခါမှာထူးခြားချက်တစ်ခုတွေ့တာကတော့စီကံရှိခြင်းပဲစီကံကတော့ဘာလဲဆိုတော့ခုနပြောလူစီကံကျွန်တော်တို့ရဲ့ဒီပြောဆိုဟောဆိုစီကံပေါ့နော်ဘာပဲဖြစ်ဖြစ်ဘယ်ရှုထောင့်ကပဲကြီးကြီးကျွန်တော်တို့စီကံရှိဖို့လိုတယ်စီကံရှိခြင်းအပြင်ခုနပြောတဲ့ကျွန်တော်တို့ဒီ new online ကိုလည်းအမြန်မြန်ပြီးမြောက်စီမံဖြစ်တယ်လို့လူထုအကျက်တဲ့လူထုရဲ့အတန်လူထုရဲ့အစာနာကိုလည်းရှေ့ရှုပြီးတော့ကျွန်တော်တို့အနာဂတ်ဖက်ဒရယ်ကိုမရောက်နိုင်စရာအကြောင်းမရှိဘူးလို့လည်းကျွန်တော်တို့ယုံကြည်ပါကြောင်းဖြစ်စစ်လို့ပါတယ်ဗျ
ဟုတ်ကဲ့ဒီနေ့ကျွန်တော်တို့မီဆီမာရဲ့ချစ်တော်အညာမြေအစီအစဉ်မှာပါဝင်ဆွေးနွေးပေးကြတဲ့မီဆီမာကကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြောကြားခွင့်ရတဲ့အတွက်လည်းမီဆီမာကအပတ်စဉ်တင်ဆက်ထုတ်လွှင့်ပေးနေတဲ့မီဆီမာရဲ့ချစ်တော်အညာမြေအစီအစဉ်ကိုကျွန်တော်တို့ကြည့်ရှုနားဆင်ခဲ့ကြတာဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ပြည်သက်တွေရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။ဒီအစီအစဉ်ရဲ့အောက်မှာမှတ်ချက်တွေရေးပြီးတော့မှဝေဖန်အကြံပြုနိုင်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးရန်သူမျိုး၅ပါးဘေးအန္တရာယ်ကနေကင်းဝေးနိုင်ကြပါစေ။အထူးသဖြင့်ဆက်အာနာရှင်ကက်ဘေးကနေကင်းဝေးနိုင်ကြပါစေ။နောက်အစီအစဉ်တွေမှာပြန်ဆုံပါမယ်။ကျွန်တော်နောက်ပါခင်ဗျာ။